예, 제대로고 시에이소아 시마바레 라오자레 루지미바 세아세마 니코마우노마 야오타이 네 온라인 안에 비로마 웹뷰코고레 시자레 니코마우노마리 야오타이고레 피아드킨 아테드판 가운지 비바시 체이나이 이트에 카나리 수타운 세카자야오 다미로고 치도무도 미다로신 파타오라 피아드킨 이ချိန်나이တွေ့ကိုရော့ကိုချီးမွမ်းပါတယ်ကိုရော့ဒီတာမီတို့ဘုံမှာဆင်းမဲ့ကောင်းမြတ်တဲ့ဖရာဖြစ်ပါတယ်ဆင်းမဲ့ကောင်းကြီးပေးသောဖရာဖြစ်ပါတယ်ကယုနာတော်နဲ့ပြည့်စုံကြွယ်ဝသောဖရာဖြစ်ပါတယ်ခသိန်းတော်သူတို့အားဇီဝတဲ့နေ့တကွာထက်သက်ဝင်သက်မှာစပြီးခသိန်းတော်ရာတို့ကိုပေးတော်မူသောဖရာဖြစ်ပါတယ်လူနေ့တကွာစကြဝဠာအရာခသိန်းကိုဖန်ဆင်းပိုင်တာအုပ်စိုးတော်မူသောရှင်အစိုးရတော်မူ
Namaro Miadi, Gabas, Sese, Bongi Basio, Tabra Mingala, Shivasido, Gomia Solino Budo, Papia the King, Yeni, Ichina Imale, Koroi Nogbadogu, Tamiru, Sengen along to Nekama, Tanshendo Winino Pia, Usano Muba, Tamiru Go Saga Bioba, Koroi Atando Go Jaziba, Tajungule, Tazabala Pisiba, Koro Luro Tai, Usano Muba. Jana do Yamaru di Tamiru e Boa Tada to Tisauci Apisiva, Kuma Pisiva, Roy Dendo Tadanado, Tuba Piana Yi to Tami Yautangu Sele, Gongi Bile, Pusa no Muba, Chena Yi Tata Didigu, Sakana Sutone Kama, Tauma Jansi Jinemaga, Luntuja do Pujinga, Tanai no Muto, Shindakin Yishu Krito Piai, Namara Miaguda, Mi Pule, Alun Yu de Zuapi and Sakana Sutonja by Yi Patawra Pia the King. Amen. Jambai Lee, the bike shoes are patching by the look. Going to Owarasa, 2 years of Kanji Kone and a tippy body. Going to Owarasa, 2 years of Kanji Kone and a tippy body. Tojang Chiduro, To Grido Miani Naro di Sanja di Piwe, Gokanai and Yeji, Say Winnie and Yeji Shi de Miaro ne, Go go go, Gensin si le. The king go chow yung yui, Tan Shinjin Paramini, Pisong Jakong An. The king go chow yung yui, Tan Shinjin Paramini, Pisong Jakong An. Janare no quadro apin, Yau Tempo, my Piata king, a titapan gongji beba si. Dinner General Senza may check out all, Piago chow biroma, Tan Shinne at the Dane at the Shimbo, and Madame Lua Bari. Cabaloga Gidema, General. Emadame Sunye de no Ninure di Kikala Gipi de Jao, General Di, no Yogi Dumia, Anine, Payada Kinga, Lushibare, no General Piao, Chow Yumbo, Tanshine Tata Shibu. So Chow Yunjin and Pate Biroma, Piao, Chow Yunjin and Pate Biroma, General Pate, Sauli Totema. Saji William Anderson ga Tamahong Jane ma chain bao 300 jo tui ya de di phya wo chao yun chin ne patat de a che bo no Saji Bill Goddard ga thwa phya ko chao yun yin so da de chano ye sin za mu mya a pyo so a pyu mu mya ne a twin dabo tha ta khu chin si ko phya thakin ga Chini bi sinjin tainta ni jau amieta si tadi mu le atashin jin pite subiroma di piao chao yun jin ye no definition mo anadi be punsu jagu po piya rara duyare piao chao yun le duha duye sinza mu duye piosu duye piu mu duye twin the water along upiaga chini de sinjin tainta ni de suragu amiebe tadi mu biroma atashin jin pite A cookie galama, general, Duria Piatkin, who chow yunjin nebala, viroma. No, they are horrid, they are hojit, the good old mamma, tea mammy, pew viroma, hata lo chini, shilare, suratuyare. America Mashire, they are hosiaji, Jonathan Edward Ga, Duga, they are horrid. Gonsinga, no, a mere 20 day Piatkin, let him a pietamia, so the gonsin it, they are horrid. Erago, pretty that he got. No,
Hata lude ye sia kaune sekabe lu. Wipangge re suragule tu yare. Adini chansa de maro. No, patuare chansa de ma. Peagu chow yung biro. Tan shinjin parvine piso bu. Taito no sorare swa tu yare. Tachan ruye lu ache pepe pare. No, dini. Kabadu kabadare ga. Peagu ma chow bene. Attention ni beme chanuru di. Peagu chow yung ne du. Tan shin swa attention ne du pipu. Tama chansa ga. No, no sorabare. ไต่ต้นท่าบาระสอจั้นสาเดมาพญาทခင်อ่ะพญาทกาแท้ตองมาจ้าวยုံบวยกาวเนี่ยพญาผิดเด้สุบิโดมาเนาะ 96 ข้อเมียวสาลันป้ายเงินเล่มาพอพะท่าเดเอาจั้นสาเดมาดีตนาจั้นขันธ์ที่ 7 လူရဲ့ကာရက်တာဝင်ကဘာလဲဆိုရင်ဘုရားကိုကြောက်ရွံ့ဖို့ဘုရားရဲ့စကားကိုစောင့်ရှောက်ဖို့ဆိုတော့ကြောက်ရွံ့ခြင်းဆိုတာကနော်ကျွန်တော်ထိတ်လန့်ပွဲအခြေအနေတွေထဲမှာစိုးရင်တက်ခြင်းကလည်းကြောက်ရွံ့ခြင်းဖြစ်တယ်လို့တစ်ချိန်ထဲမှာချစ်ကြောက်ယူသည်မြန်နိုးတတ်တဲ့သဘောရှိခြင်းဟာလေဒါကြောက်ရွံ့ခြင်းမဖြစ်တယ်။နော်ဘုရားကိုကြောက်ရွံ့တဲ့သူဟာဘုရားကိုချစ်ကြောက်တယ်ယူသည်တယ်မြ
အပြစ်တင်ဝေခံဝေဖန်ခံရမှာကိုကြောက်တာရှိတယ်စင်းရဲငတ်ပြတ်မှာကိုကြောက်တာရှိတယ်သူတို့ဘာရဲ့ချက်ချင်းမခံရမှာကိုမခံရမှာကိုကြောက်ရွံ့တာရှိတယ်မနာမကျန်းဖြစ်မှာကိုကြောက်ရွံ့တာရှိတယ်ကိုယ့်ရဲ့ကိုယ်ပိုင်လွတ်လပ်မှုဆုံးရှုံးမှာကိုကြောက်ရွံ့တာရှိတယ်အိုမင်းမစွမ်းဘဝကိုကြောက်ရွံ့တာရှိတယ်တချို့လည်းတေးရမှာကိုကြောက်ရွံ့တာရှိတယ်တဲ့အဲ့တော့ကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတော့ဒါဒီကဘာကျော်ဆေးဆရာကြီးနပိုလီယံဟဲကပြောတာဖြစ်ပါတယ်အဲ့တော့ကြောက်ရွံ့ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားတဲ့အခါမှာကျမ်းစာထဲမှာဖခင်ကိုကြောက်ရွံ့တဲ့လူတယောက်နော်ဖခင်သခင်ကပြောတယ်နော်မင်းငါ့ကိုကြောက်ရွံ့တယ်ဆိုတော့ငါသိတယ်ဒါအဲ့ဒါကဘာဦးကျမ်းခန်းကြီးနော်22:13မှာတွေ့ရတယ်ကျွန်တော်တို့အာဗြဟံဖြစ်ပါတယ်အာဗြဟံကပြောမယ်ဆိုလို့ရှိရင်နော်ဖခင်ကိုကြောက်ရွံ့တဲ့သူဖြစ်တယ်ဆိုတာကိုဖះကိုယ်တိုင်ကပြန်ပြီးတော့သူ့ကိုနော်မင်းငါ့ကိုကြောက်ရွံ့နေဆိုတော့ယခုငါသိတယ်ဆိုပြီးတော့မှပေါ်ပြတယ်ဘယ်ချိန်မှလဲဆိုတော့သူ့ရဲ့သားဤဇက်ကိုနော်ပူဇော်ခိုင်းတဲ့အချိန်မှာကောင်းငင်တမန်ပေါ်လာတယ်ကျွန်တော်အလုံးသိတယ်ဘုရားသခင်ကမင်းအလွန်ချစ်တဲ့တယောက်တည်းသောသားဤဇက်ကိုယူပြီးတော့မောရီပြူသွားတယ်ငါပြလက်တန်သောတောင်ပေါ်မှာသူ့ကိုမိရှုဝါရစ်ပြူ၍ပူဇော်လောတဲ့ဆိုတော့တိုးကလေးစိတ်ကလေးတွေကိုပူဇော်ခိုင်းတာမဟုတ်သူအလွန်ချစ်တဲ့တယောက်ကြီးတော်သားဤဇက်ကိုတဲ့အစင်းစားစရာတော့ရှိတာပေါ့ဟာအိရှိမေလလည်းရှိသေးတာပဲနော်ပြောမယ်ဆိုလို့ရှိရင်ဟိုကျွန်မဟာဂရနဲ့ရတဲ့ဤကလေးလည်းရှိတာပဲဘာဖြစ်လို့သူကြတော့ဒီမှာအလွန်ချစ်တော်တယောက်ကြီးတော်သားတို့ဖခင်ကပြောတယ်လေကျွန်တော်ဆရာကြီးကျွန်တော်လေးစားရတဲ့ဆရာကြီးနော်ဘဘဦးတမောက်ထွန်းเนาะကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်သတိရတယ်ပြောမစွေပထမဒီဟာဂရနဲ့ရတဲ့ဣရှိမေလကဒါခလေးရတာတဲ့ဖခင်အမေမှာရတဲ့သားကကြတော့အလွန်ချစ်တဲ့သားတယောက်တည်းသောသားကတော့သူ့အချိန်မှာเนาะစာရာနဲ့ခါတဲ့ဖခင်သခင်အချိန်နာကြီးမှာရတဲ့ဂရိတော်နဲ့ဆိုင်တဲ့သားကတော့ဒါဣဇက်ဖြစ်တယ်ဆိုပထမသူ့ဘာသူလှုပ်ယူလိုက်တဲ့เนาะဇာတိသဘောနဲ့လုံယူလိုက်တဲ့သားကတော့ဣရှိမေလဣရှိမေလနဲ့ကျွန်တော်တို့အာရတ်လူမျိုးတွေဆင်းလာတယ်ကျွန်တော်အားလုံးသိတယ်ဣဇက်ကနေပြီးတော့ဣသရေလလူမျိုးတွေနော်ခါတဲ့ဆင်းသက်လာတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီမှာဆိုရင်သူ့မှာရှိတဲ့အလွန်ချစ်သောတယောက်တည်းသောသားဣဇက်ကိုမိရှိုရာရစ်ပူဇော်ရမယ်ဒါဒီဟာကိုကျွန်တော်ဆင်ကျင်တဲ့အခါမှာလွယ်တဲ့ကိစ္စမဟုတ်ဘူးနော်နော်အတိုးကလေးစိတ်ကလေးကိုမိရှုအရေးပူဇော်ဥစ္စာလွယ်တယ်တမဲ့သူအလွန်ချစ်တဲ့သားဖြစ်တဲ့ဣဇက်ကိုပူဇော်ဖို့ဘုရားတောင်းဆိုတယ်ကျွန်တော်တို့ဒါနော်အာဗြဟံနေရာမှာဆိုရင်လွယ်ပါမလားမလွယ်ဘူးနော်ကိုယ်မှာရှိတဲ့အိမ်ကတစ်လုံးပဲရှိတယ်ကားကလည်းတစ်စင်းပဲရှိတယ်ဘုရားသခင်ကသာသနာအတွက်အသင်းတော်အတွက်
ပေးပါလို့နှိုးဆော်လာရင်ကျွန်တော်တို့ပေးဖို့လွယ်ပါမလားနှစ်စင်းရှိလို့တစ်စင်းပေးတယ်နှစ်အိမ်ရှိလို့တစ်အိမ်ပေးတယ်ဆိုတော့တော်သေးတယ်နော်ဒါပေမဲ့တစ်စင်းပဲရှိတယ်တစ်အိမ်ပဲရှိတဲ့ချိန်မှာမလွယ်ဘူးအခုဒီပစည်းတွေတောင်းတာပေးဖို့လွယ်သေးတယ်သားတယောက်တည်းသောသားအသက်ကြီးမှရတဲ့သားပြောမယ်ဆိုလို့ရှိရင်အာဗြဟံအသက်100မှာမှသူ့မိမလည်းအသက်90မှာတော့မဖြစ်နိုင်တဲ့အချိန်မှာမှဖခင်ကသူ့ဂရုတော်တိုင်းပေးတဲ့တယောက်တည်းသောသားအလွန်ချစ်သောသားကိုတောင်းဆိုတယ်ပေးဖို့မလွယ်ဘူးနော်မလွယ်ပါဘူးပြောရတာလွယ်တယ်တခါလေကျွန်တော်တို့ဟိုစံစာတင်တဲ့အခါမှာအာခွင့်လို့ချင်းအကြောင်းတို့ချစ်ချင်းမေတ္တာတို့နှိမ့်ချခြင်းတို့ပြောရတာလွယ်တယ်နော်ဒါပေမဲ့တကယ်တမ်းကျတော့လက်တွေ့လုပ်ဖို့ဆိုရင်တခါတခါခက်တယ်ဟိုကျွန်တော်ခဏခဏစံစာတင်ရင်းနဲ့ပြောလို့ရှိတယ်ဟိုဆရာတယောက်ကသူ့အသင်းတော်မှာရှိတဲ့အသင်းသားတွေရဲ့နော်အိမ်မှာဇာဘနာကိစ္စသွားတဲ့ခါတိုင်းမှာအများအားနှစ်သိမ့်တယ်။ဘာနှစ်သိမ့်လဲဆိုရင်မငုံနဲ့ဖျားသခင်မြေကြီးတုတ်ပေးမယ်ဆိုတော့နှစ်သိမ့်စကားပြောတယ်။တနေ့ကျရင်ကောင်းကင်နိုင်ငံမှာပြန်တွေ့ရမှာပေါ့ဆို။တနေ့ကျတော့သူ့အမေတည်သွားတဲ့အချိန်မှာအဲ့ဒီဆရာအကြီးကျယ်ငိုတယ်။အဲ့ဒါနဲ့ဟာအသင်းတော်လူကြီးတွေအသင်းလူကြီးတွေကဆရာပဲပြောတယ်မငုံနဲ့နော်ပြောတဲ့ခါကျတော့မငုံနဲ့ပြောတယ်မလားဟုတ်တယ်လေတဲ့မငုံနဲ့ပြောတာဘောတော့အဲ့ဒါသူတို့အမေလေးတွေဒါငါ့အမေကွာတဲ့ဆိုပြီးတော့တကတလီနော်သူများအတွေ့တော့ကျွန်တော်တို့ကနော်ခါတယ်ပြောရတာလွယ်တယ်ကိုယ်တိုင်ခြုံတွေ့ခံစားရတဲ့ခါမှာတခါခက်ပါတယ်အခုလည်းဒီမှာနော်တောင်းဆိုနေပြီကျွန်တော်ကျန်းစာသိရင်ကျွန်တော်ကအမြဲတမ်းမေးတယ်ဘုရားသခင်ကပေးပြီးသားကိုပြန်တောင်းတတ်သလားလို့မေးတယ်တချို့ကမတောင်းတတ်ဘူးတဲ့တော့ကျွန်တော်ငငယ်တော့ကလည်းဟိုစကားပြောကြတယ်နော်နေနော်ပေးပြီးသားနော်ပြန်တောင်းအောင်မျက်စိဆုံမယ်နော်ဘာညာနဲ့ပြောကြရတယ်နော်ဖခင်သခင်ကပြန်တောင်းတတ်တယ်ပေးပြီးသားကိုပြန်တောင်းတတ်တယ်ဒါပေမဲ့မယူပါဘူးဖခင်သခင်ကစိတ်ဆန်းတာနော်ကျွန်တော်တို့စိတ်ဆန်းတာကျွန်တော်တို့ငငယ်တော့ကလည်းကလေးတွေကိုလေဘာလို့လဲဘစ်ကစ်တစ်ချက်ပေးတယ်နှစ်ချက်ပေးတယ်အသုံးချက်ပေးပြီးပပကိုပြန်ပေးဆိုအမသူတို့ရှိရနေလူကြီးလို့မဟုတ်ပါလေပြန်ပေးခြင်းနဲ့စိတ်ရှိလားမရှိလားတော့ဘာလို့တာလဲအေးစမ်းတတ်တာတချို့ကလေးတွေငငယ်လေးကပြန်ပေးတယ်ဗျတချို့တော့ငငယ်လေးကယူထားတယ်မပေးဘူးငငယ်လေးကလောဘရှိတယ်နော်သိတာတယ်ဆိုဘုရားသခင်ကလည်းပြန်တောင်းတယ်ဆိုတာကဘာလဲဆိုရင်ကျွန်တော်ရဲ့အတ္တတိုင်းမှာဘုရားပေးပြီးသားကောင်းကြီးထက်ပေးပြီးသားကောင်းကြီးထက်ဘုရားနဲ့ဘုရားစကားကိုဦးစားပေးပြီးတော့အသက်ရှင်လားမရှင်ဘူးလားဆိုတော့စမ်းစစ်တာဖြစ်တယ်စစ်ဆေးတာဖြစ်တယ်အခုတော်တော်များတော့ဗာလေဖះကောင်းကြီးကိုပဲအဓိကထားတယ်နော်အဲ့ဒါတဲ့ပို့ရေးကြည့်တာပါလေဖះနဲ့ဖះစကားကိုဦးစားပေးအသက်ရှင်ခြင်းဖြစ်တယ်ဆိုဖះနဲ့ဖះစကားကိုဦးစားပေးပြီးတော့အသက်ရှင်မရှင်ကိုစစ်ဆေးလိုက်တဲ့ခါမှာအာဗြဟံကနော်အာဗြဟံကခါတဲ့သူ့ရဲ့သားကိုပေးဖို့ဖះပေးပြီးသားကောင်းကြီးဟာဣဇက်ဖြစ်တယ်ဣဇက်ကိုပေးဖို့အတွက်ဆုံးဖြတ်ချက်ချလိုက်တယ်မနေ့စောကြီးထားပြီးတော့မှအော်မြေကိုကုန်းနီးတင်ပြီးတော့မှသူ့ငယ်သားနှစ်ယောက်နဲ့သွားတယ်ဒါအားလုံးကျွန်တော်တို့သိပြီးသားပဲအတူတူပြောမယ်ဆိုရင်ကဲတဲ့ဒီသူ့ကိုအီဇက်ကိုချီနှောင်ပြီးတော့ရစ်ပင်ပေါ်မှာထင်းပေါ်မှာတင်ထားပြီးတဲ့ခါမှာလက်ကိုဆန့်ပြီးတော့သားကိုတတ်ဖို့ဓာတ်ကိုကင်နေတဲ့အဲ့ဒီအချိန်မှာပဲထွားဖျားရဲ့ကောင်းကင်တမန်ပေါ်လာတယ်အာဗြဟံကောင်းကင်ကနေပြီးတော့နော်ခေါ်တယ်တဲ့အာဗြဟံကအကျွန်ုပ်ရှိပါ၏ဟုရှောက်တဲ့ခါမှာထိုလူလင်ကိုမထိခိုက်နဲ့အလင်းမပြုနဲ့တဲ့သင်ဒီဖျားသခင်ကိုကြောက်ရွံ့သည်ဟုယခုငါတိတယ်အကြောင်းမူကားသင်ဤသားသင်၌တယောက်တည်းသောသားကိုငါတောင်း၍သင်ဒီငါကိုမငင်းနဲ့မိန်တော်မူတယ်ဖျားအကိုကြောက်တဲ့သူဟာဖျားစကားအတိုင်းနာခံမှုရှိတယ်ဆိုတာတွေ့ရတယ်ဒီနေ့ကျွန်တော်တို့ရောအသက်တာမှာဘယ်လိုလဲဖျားကိုကြောက်တော်သူဖြစ်သလားဖျားကိုကြောက်တော်သူဖြစ်ဖို့အရောက်တိုင်းပေါ်မှာဖျားသခင်ကောင်းချီးပေးပါစေအဲ့ဒီလိုဖះကိုကြောက်ပြီးတော့မှဖះစကားကိုနာခံတဲ့အခါမှာဖះကဘာဂရိပေးလဲဆိုရင်ဆက်ဖတ်ကြည့်လိုက်မယ်ဆိုရင်နော်ကျွန်တော်အလုံးသိတယ်ဖះကပြင်ဆင်ထားပေးတဲ့နော်သိုးကလေးကိုပဲပူဇော်လိုက်တယ်သူ့သားကိုပူဇော်ဖို့မလိုတော့ဘူးကျွန်တော်တို့အလုံးသိတယ်ပြီးတော့မှကောင်းငင်တမန်ကကောင်းငင်ဘောကနေအာဗြဟံကိုခေါ်ပြီးတော့ငွေ16မှာခဘာဦးကျန်ခန်းကြီး22ငွေ16မှာတင်းဒီဤမှုကိုပြုတ်၍တင်းဤသားတင်း၌တယောက်တည်းသောသားကိုငါအာမငင်းသောကြောင့်နဲ့ငါဒီတင့်ဟာအစင်မြေကောင်းကြီးပြီမေတင်းဤအမျိုးအနွယ်ကိုလည်း
kaung kin che ke tu tamauk de ya te long ke tu le kaung a sin me pwa mya si me I will bless you always I will multiply you always no nga min ko a sin me kaung ji pe me no chan lu a lo no ti de ngwe ni de cha yin chan lu ta chin so de ဘလို့ဆိုလဲ Happy birthday to you ဆိုရဆိုလဲနောက်ဒုတိယတစ်ပိုက်ကြတော့ဘလို့ဆိုလဲ May God bless you always နော်ဘုရားသခင်တင့်ကိုအမြဲတမ်းကောင်းချီးပေးပါစေအဲ့ဒါကိုပြောင်းပြီးဆိုရင်ကြိုက်ပါမလားဒီလိုပြောင်းပြီးဆိုလိုက်မယ် May God bless you sometimes တခါတည်းအမြဲကောင်းချီးပေးပါစေလို့အဲ့ဒီလိုပြောင်းဆိုရင်တော့ဘသူမှမကြိုက်ဘူးနော်ကျွန်တော်မှအစားကြိုက်မှာမဟုတ်ဘူးဘာလို့ဆိုကျွန်တော်တို့ကဗာလဲအမြဲတမ်းကောင်းချီးပေးတာကိုလိုချင်တယ်။နော်အဲ့တော့ဒီမှာဓမ္မဟောင်းနိုင်ရမှာပါတယ်လို့ဓမ္မသစ်ထဲမှာလည်းထပ်ပြီးဒီကျမ်းပိုက်ပဲပြန်ပါလာတယ်နော်။ဟေဘေ6 14မှာငါဒီတင့်ဟာအစင်မဲကောင်းချီးပေးမိတဲ့။တင့်ကိုအစင်မဲပွားများစေမယ်။အဲ့တော့ကျွန်တော်တို့မှာပိုင်ဆိုင်လာတဲ့အရာတွေကရုပ်ရော့မသွားဘဲနဲ့ပွားများဖို့လေကျွန်တော်လိုချင်ကြတယ်။ဒါပေမဲ့အစင်မဲကောင်းချီးပေးခြင်းနဲ့အစင်မဲပွားများခြင်းဂရိတော်ကိုဘသူပဲရသွားလဲ။အာဗြဟံရသွားတယ်အာဗြဟံရသွားတယ်ဘာကြောင့်လဲသူဖရားကိုကြောက်ရွံ့နေကြောက်ရွံ့နေတဲ့ကြောင့်ဖရားစကားနာခံတယ်တော့ဒီနေ့ကျွန်တော်တို့အသက်တာထဲမှာအရေးအကြီးဆုံးကဘာလဲဆိုရင်ဖရားကိုကြောက်ရွံ့ဖို့ပဲဒီနေ့ဖရားကိုမကြောက်တဲ့အခါမှာဖရားစကားနာမခံဘူးဒုစရိုက်တွေလှုပ်တယ်နော်ဖရားမကြိုက်တာတွေလှုပ်တယ်အဲ့တော့ကျွန်တော်တို့ဝမ်းနည်းစရာကောင်းတယ်အဲ့တော့ဖျားကိုကြောက်ရွံ့ခြင်းအကျိုးကျေးဇူးတွေပြောမယ်ဆိုရင်တော့ကျမ်းစာထဲမှာအများကြီးပဲ။နောက်တုတ်တန်ကျမ်းအခန်းကြီး30 29မှာဖျားကိုကြောက်ရွံ့တဲ့သူဟာအသက်တာကိုရှည်စေတတ်တယ်တဲ့။နော်ကြောက်ရွံ့ခြင်းအကျိုးပေါ့။နောက်စာလံ135ပိုက်ငယ်73ကနေ35မှာကြည့်မယ်ဆိုရင်ကောင်းကြီးပေးတော်မူခြင်းကိုခံစားရတယ်။ပြီးတော့မှစာလံကျမ်းထဲမှာပဲ34အငယ်9မှာကြောက်ရွံ့တော်သူတို့၌ဆင်းရဲခြင်းမရှိရတဲ့။ဆိုလိုတာကသူတို့မှာနော်လိုအပ်တဲ့အရာအလုံးကိုရလိမ့်မယ်။မစင်ရဘူးတဲ့။နော် they will have all they need. သူတို့လိုအပ်တဲ့အရာအားလုံးကိုသူတို့ကရတယ်။ချင်းသစ်တွေကငှက်ငှက်မယ်တဲ့။နော်ဒါပေမဲ့ဘုရားကိုကြောက်ရွံ့တဲ့သူတွေကတော့စင်ရခြင်းမရှိဘူး။ပြီးတော့မှဘုရားကိုကြောက်ရွံ့တော်သူဂိယုနာကိုခေါ်လုံတဲ့သူတွေအားတဲ့အစာခေါင်းပါသည့်ကာလမှာအသက်ရှင်မယ်တဲ့။နော်33ခုမြောက်စာလံအပိုင်ငယ်18 19မှာဒီကျမ်းပိုက်တွေတော့အသေးစိတ်တော့မပြောတော့ဘူး။အဲ့တော့ဘုရားကိုကြောက်ရွံ့တဲ့သူဟာအောင်မြင်ခြင်းခံစားရတယ်တဲ့။နော်60ခုမြောက်ဇာလံအပိုင်ငယ်၄နေငါးမှာပါတယ်တစ္ဆာတရားကြောင့်ထူရသောအလံကိုပေးတော်မူပြီအောင်မြင်တဲ့အတ္တတာကိုရရှိတယ်ပြီးတော့ဘုရားကိုကြောက်ရွံ့တဲ့သူကိုနှစ်သက်ဖွယ်သောလမ်းကိုပြညုံမယ်ဘုရားသခင်ကလမ်းပြမယ်ပေါ့နော်25ခုမြောက်ဇာလံအပိုင်ငယ်၁၀နေမှာအဲ့တော့နံပါတ်၁เนาะကျွန်တော်တို့မှတ်သားဖို့ဒီနေ့ခွန်အားယူဖို့ကတော့ဘုရားကိုကြောက်ရွံ့ခြင်းပဲဖြစ်တယ်ဒုတိယအချက်ကတော့เนาะဒုတိယအချက်ကတော့ခொနကချမ်းစာမှာပါတဲ့အတိုင်းပဲတန်ရှင်းခြင်းပါရမီနဲ့ပြည့်စုံကြကုန်အံ့တက်တာထဲမှာအရေးကြီးပါတယ်ကျွန်တော်တို့ငငယ်တုန်းကနော်ဆရာတွေလည်းအများအတန်းပြောတယ်ဖန်ကွက်ထဲမှာနော်ကျွန်တော်တို့ဒီမှာဖန်ကွက်ထဲမှာနော်အကယ်၍အိမ်မြောင်ချီလေးနော်ရှိနေမယ်ဆိုရင်ကျွန်တော်တို့ဘယ်သူမှရေထည့်ပြီးတော့လည်းမတောက်ဘူးဂျူးစ်လည်းထည့်ပြီးမတောက်ဘူးเนาะအချိုရည်တွေလည်းထည့်ပြီးမတောက်ဘူးနွားနို့လည်းထည့်ပြီးမတောက်ဘူးအရင်ဆုံးဘာလုပ်အောင်လဲဆိုရင်ဒီဖန်ခွက်ကိုအရင်ဆုံးတန့်ရှင်းအောင်လုပ်ပြီးမှကျွန်တော်တို့တောက်မဲ့အရည်ပေါ့နွားနို့ဖြစ်ဖြစ်ကော်ဖီဖြစ်ဖြစ်လားဘာပဲဖြစ်ဖြစ်အချိုရည်ဖြစ်ဖြစ်ဒါထည့်ပြီးတော့ကျွန်တော်တို့တောက်မှာဖြစ်တယ်အရင်ဆုံးတန့်ရှင်းဖို့လိုတယ်ဒီလိုပဲကျွန်တော်တို့အသက်တာထဲမှာเนาะဒီလိုပဲကျွန်တော်တို့ရဲ့အသက်တာထဲမှာเนาะခါတဲ့တန့်ရှင်းခြင်းရှိတဲ့ခါကျရင်ဘုရားသခင်ရဲ့တကူတော်စီစဉ်ပြီးတော့မှเนาะကျွန်တော်တို့အသက်တာထဲမှာဝိညာဉ်တော်နဲ့ပြည့်ဝတယ်တန်ရှင်းသောเนาะဝိညာဉ်တော်ရဲ့တကူနဲ့ပြည့်ဝပြီးတော့ဘုရားသခင်အသုံးပြုနိုင်တဲ့တစားပလာဖြစ်မယ်ဆိုလို့ဓမ္မသစ်ကျမ်းထဲမှာပြန်ပြီးပြောထားတယ်အဲ့ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာတန်ရှင်းဖို့ကျွန်တော်စဉ်းစားတဲ့အခါမှာကျမ်းစာထဲမှာလူတစ်ယောက်ရှိတယ်ဘာတူလဲဆိုလို့ရှိရင်ယောသဖြစ်တယ်เนาะယောသအသက်တာကျွန်တော်အားလုံးလည်းသိပြီးသားဖြစ်တယ်အဲ့တော့တချို့ကတော့ဟာဒါဓမ္မဟောင်းပဲဓမ္မသစ်မှာမပါဘူးမို့တမဲတမလည်းပါပါတယ်ဘုရားသခင်အလိုတော်ကတန်ရှင်းစွာအသက်ရှင်ဖို့တဲ့နော်တက်တာလုံးနေ့အခန်းကြီး၄အငယ်၃ဝန်ကြီး၆ကိုကျွန်တော်ဖတ်ချင်ပါတယ်နော်ခொနကလည်းကချင်ပြည်နယ်ကလာတဲ့နော်ညီမနော်သူအားပေးသွားတယ်တိုက်သွင်းသွားတယ်တဲ့မှာလည်းပါပါတယ်
တခါလေကျွန်တော်တို့ကတန်ရှင်းသူဖြစ်တော်ညာလေတန်ရှင်းစွာအသက်မရှင်ဘူးဖြောင့်မတ်သူဖြစ်တော်လေဖြောင့်မတ်စွာအသက်မရှင်ဘူးနော်အဲ့တော့ဒါကဟိုဖျားသခင်ရဲ့အလိုတော်ကတန်ရှင်းသူဖြစ်ပြီးတဲ့နောက်မှာတန်ရှင်းစွာအသက်ရှင်ဖို့ဖြစ်တယ်ဆိုတာကိုနားလည်စေခြင်းနဲ့ကျွန်တော်တို့သင်္ကားစာတစ်ခုရှိတယ်နော်အဲ့ဒါဘာသင်္ကားစာလဲဆိုလို့ရှိရင် standing before နော် God နဲ့ state on the earth ဖျားသခင်ရှိမှကျွန်တော်တို့ရဲ့ယက်တီချက်နဲ့ကျွန်တော်လောကမြေကြီးပေါ်မှာကမ္ဘာပေါ်မှာကျွန်တော်တို့ရဲ့အသက်ရှင်တဲ့အခြေအနေတခါလေကျွန်တော်တို့ဟာငါတို့ကတန်ရှင်းသူဖြစ်ပြီးငါတို့ကဖြောင့်မတ်သူဖြစ်ပြီးတုံ့ချင်အောင်လုပ်လို့ရတယ်ဆိုတော့တုံ့တင်နဲ့เนาะတုံ့တင်ချက်တွေအများကြီးရှိတယ်ဒါပေမဲ့ကျမ်းစာအဲ့လိုမပြောဘူးเนาะကျွန်တော်ကတန်ရှင်းသူဖြစ်ပြီးဒီနောက်ပိုင်းမှာဘုရားသခင်ရှေ့မှာခရစ်တော်ရဲ့အသွေးတော်အဖြစ်တန်ရှင်းသူဖြစ်ပြီးဖြောင့်မတ်သူဖြစ်ပြီးသို့တော်လဲကျွန်တော်တို့တန်ရှင်းစွာဖြောင့်မတ်စွာအသက်ရှင်ဖို့လေဘုရားသခင်ကအလိုတော်ရှိတယ်เนาะအလိုတော်ရှိတယ်ဆိုကြပါစို့ကျွန်တော်ကတထေးသားဖြစ်တယ်ဆိုရင်ကျွန်တော်ဘယ်လိုအသက်ရှင်သင့်လဲတထေးသားကဲ့သို့အသက်ရှင်သင့်တယ်မဟုတ်ဘဲနဲ့ကျွန်တော်ကခွက်ကလေးကာရင်ပြီးတော့မှเนาะဟိုအခုထိုင်းနိုင်ငံမှာဆိုတော့၅ဘတ်တို့၁၀ဘတ်တို့ပေါ့เนาะ၅ဘတ်၁၀ဘတ်လောက်ပေးသနာတော်မူကြပါထမင်းကြံဟင်းကြံလေးပေးသနာတော်မူကြပါဆိုရင်ဒါကမလုတ်သင့်မလုတ်အပ်တဲ့လောက်ရောက်ကိုကျွန်တော်လုတ်နေတာဖြစ်တယ်တကယ်တော့တထေးသားဆိုရင်တထေးသားလို့အသက်ရှင်ဖို့လိုတယ်။ထို့နည်းလည်းကောင်းမယ့်ဖရာသားဟာဖရာသားကဲ့သို့တန်ရှင်းစွာဖြောင့်မတ်စွာအသက်ရှင်ဖို့လိုအပ်တယ်။နော်ဒါကြောင့်ကျမ်းစာထဲမှာရေးထားတယ်။သက်တာလုံးနေ့ပထမဆုံးခန်းကြီး၄နော်အငယ်ကျွန်တော်တို့၃မှာကြည့်မယ်ဆိုရင်ဖရာသခင်အလိုတော်ဟူမူကားတဲ့။တင်တို့သည်မတရားသောမိထုံးကိုကျင်းလျှောက်၍တန်ရှင်းစေခြင်းက၎င်းဖယားသခင်ကိုမသိသောသာသနာပတို့တို့သည်ကိလေသာတက်မဲ့ခြင်းရှိတဲ့ကဲ့သို့မရှိ။သင်တို့ပေါ့သည်တန်ရှင်းခြင်းနော်ဆက်ဖတ်သွားမယ်ဆိုရင်အသေးရည်တင့်တယ်ခြင်းနှင့်မိမိကိုယ်ကိုမိမိထိန်းတတ်စေခြင်းက၎င်း။ဤမှုရ၌လွန်ကျူး၍ညီအကိုကိုပရိယအားဖြင့်မပစ်မှားစေခြင်းက၎င်းအလိုတော်ရှိ၏တဲ့။တော်တော်များများဖယားသခင်အလိုတော်ဆိုရင်တတိနှစ်လေးလောက်ပဲတချို့ကနော်ဟိုပြောတာဟောတာကြားနေပြီးတော့ဒီလောက်ပဲသဘောပေါက်တယ်။တကယ်တော့ကျမ်းစာထဲမှာအလိုတော်နဲ့ပတ်သက်တဲ့ကျမ်းပိုက်တွေအများကြီးရှိတယ်။အဲ့ဒီမှာတစ်ခုပါပါလဲဆိုရင်မတရားသောမိထုံကိုကျင်းရှောင်၍တန်ရှင်းစွာအသက်ရှင်ဖို့တဲ့နော်ဆက်ပတ်ကြည့်မယ်ဆိုရင်ငါတို့ဒီထက်ကဟောပြော၍သစ္စာပေးနေသည့်တိုင်သခင်ဖျားသည်ထိုးသို့သောပြင်းမာခြင်းကိုခံတော်သူအပေါင်းတို့ဘက်၌တရားစီရင်တော်မူလိမ့်မည်ဖျားသခင်သည်ညီညူးစေခြင်းကငါတို့ကိုခေါ်တော်မူသည်မဟုတ်တန်ရှင်းစေခြင်းကခေါ်တော်မူ၏ဖျားကျွန်တော်တို့ခေါ်ထားတာကနော်အပြစ်တွေရှောက်လို့ဖို့နဲ့နော်ပေါက်တက်ကရအသက်ရှင်ဖို့မဟုတ်ဘူးနော်တကယ်ပဲတန်ရှင်းစွာအသက်ရှင်ဖို့ခေါ်ရတယ်။ဒါကြောင့်ရှင်ပေတုကတမန်တော်ပေတုကတစ်ပေခန်းကြီးတစ်အငယ်၁၄၅မှာလေဘုရားသခင်သည်တန်ရှင်းတော်မူတကယ်တော့သင်တို့သည်ကြင့်ကြံပြုမှုသည်များတို့၌တန်ရှင်းခြင်းရှိကြလို့ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ကြီးကိုမွန်မွားကြီးပြန်ပြီးကိုပြန်မေးပါဒီနေ့ကျွန်တော်တို့ကြည်နေတဲ့အရာတွေတန်ရှင်းခြင်းရှိရဲ့လားအင်တာနက်မှာကျွန်တော်တို့ကြည်နေတဲ့အရာတွေအပြင်မှာကျွန်တော်တို့ကြည်နေတဲ့အရာတွေကျွန်တော်ရဲ့မျက်စိကြည်နေခြင်းကတန်ရှင်းခြင်းရှိရဲ့လားတက်မတဲ့စိတ်နဲ့သူ့မယားကိုကြည်တဲ့သူဟာစိတ်လုံးထဲမှာထိုမိမ့်မားနဲ့ပြစ်မှားပြီလို့သခင်ယေရှုကမိန့်တော်မူခဲ့တယ်။နော်မဿဲခန်းကြီး5 29 28မှာဒါကြောင့်ကျွန်တော်ရဲ့ကြည်နေတဲ့မျက်လုံးတွေဟာဘုရားသခင်ကြည်စေခြင်းတဲ့အရာတွေကြည်ဖို့ဘုရားသခင်မကြည်စေခြင်းတဲ့အရာတွေကိုမကြည်ဖို့ရန်အတွက်ဂနေ့ကျွန်တော်အယောက်တိုင်းပြန်လဲ၍အသက်တာကိုဆက်ကပ်စေခြင်းနဲ့လုံးထားရစီခြင်း ਨੇ เนาะဘုရားသခင်ရဲ့အလိုတော်ကတန်ရှင်းစွာအသက်ရှင်ဖို့ဖြစ်တယ်ဘုရားသခင်သည်တန်ရှင်းသောဘုရားဖြစ်တယ်ကျွန်တော်တို့ရဲ့ကြင့်ကြံပြုမှုတမယမှာတန်ရှင်းခြင်းရှိဖို့ဘုရားသခင်အလိုတော်ရှိတယ်အဲဒါကြောင့်တန်ရှင်းတဲ့အသက်တာကိုရှင်ဖို့အတွက်ဆိုရင်ကျွန်တော်တို့ကနှုတ်ကပတ်တော်အတိုင်းသတိပြုရမယ်เนาะ119ခုမြောက်ဇာလံเนาะဇာလံ119ပေါ့အပိုင်ငယ်97မှာလူပြိုသည်မိမိသွားတော်လမ်းကိုအဘယ်သို့တန်ရှင်းစေနိုင်ပါမည်နည်းဟုမူကားနှုတ်ကပတ်တော်တိုင်းတည်ပြုပါမည်ကိုတော်ကိုမပစ်မှားပဲနေနိုင်မည်အကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတို့ထားပါပြီယောသကိုရဲ့အသက်တာကိုကြည့်တဲ့ခါမှာကျွန်တော်တို့အားလုံးသိတယ်နော်ယောသရဲ့အသက်တာထဲမှာစုံစမ်းတွေးဆောင်ခြင်းခံရတယ်နော်ကျွန်တော်တို့အားလုံးသိတယ်ကမ္ဘာဦးကျမ်းခန်းကြီး39မှာသူများအိမ်မှာကျွန်ဖြစ်နေရောင်းစားခြင်းခံရတယ်အကိုတွေကနော်ရောင်းစားလိုက်တဲ့အခါမှာမိဒရန်ဂုံတယ်တွေကဝယ်သွားပြီးတော့အဲ့ဒီပ
ဖာယောဘယင်ရဲ့ကိုရံတော်မူပေါတိဘာသာမှာရောင်းလိုက်တယ်တဲ့ဒါကပ္ပဦးကျမ်းခန်းကြီး39မှာဖော်ပြထားတယ်ဒါပေမဲ့သူ့ဘက်မှာဘုရားသခင်ရှိတဲ့အခါမှာအကြံထမြောက်တယ်ပြုလျာမှာအောင်မြင်တယ်တခင်ကလုံးဝစိတ်ချပြီးတော့ဥစ္စာပစီရှိတဲ့မှာအကုန်လုံးကိုသူ့လက်ထဲမှာအားထားတယ်နော်အဲ့ဒီလိုယုံကြည်စိတ်ချခြင်းခံရပြီးတော့အိမ်မှာအုပ်ချုပ်ဖို့အတွက်နော်ခါတယ်သူ့ကိုတာဝန်ပေးထားတဲ့အချိန်မှာစုံစမ်းတွေးဆောင်ခြင်းလာတယ်။ဘယ်ကနေလာလဲပေါတိဖာရဲ့မိမနော်သူ့ကိုတက်မှတ်တဲ့စိတ်ရှိပြီးတော့မှသူ့နဲ့အတူအိပ်ဖို့နော်စကားကန့်လန့်တယ်။ငါနဲ့အတူအိပ်ရအောင်တရက်ထဲမဟုတ်ဘူးနော်နေ့တိုင်းပဲနေ့တိုင်းလာပြီးတွေးဆောင်တယ်ကျွန်တော်စဉ်းစားကြည့်တယ်နော်တချို့လူတွေဆိုတရက်တလီလောက်ဆိုရင်တော့ဒါရှောင်လို့ရတယ်တနေ့တိုင်းသွေးဆောင်ခြင်းခံရတဲ့ခါမှာတချို့လဲသွားတာရှိတယ်လဲသွားတာရှိတယ်ကျမ်းစာထဲမှာဒါဝိဒ်ကတရက်ထဲနဲ့ဘာသရှိဘကိုတက်မတဲ့စိတ်နဲ့ကြည်မိပြီးတော့လဲသွားတယ်ဒီမှာနေ့တိုင်းသွေးဆောင်ခြင်းခံရတယ်မလဲဘူးယောသကူနေ့တိုင်းသွေးဆောင်ခြင်းကညနေ့တိုင်းအောင်မြင်ခြင်းပေးတဲ့ဘုရားရှင်နာမတော်ကြီးဘုန်းကြီးပါစေ။ထိုဘုရားရှင်ကတင့်ကိုလည်းနေ့တိုင်းအောင်မြင်ခြင်းပေးနိုင်တဲ့ဘုရားရှင်ဖြစ်တယ်။ကျွန်တော်ဘာလို့မှတ်မိလဲဆိုရင် Navigators အဖွဲ့မှာ Asia Director လုပ်ခဲ့ဘူးတဲ့ဆရာကြီး Warren Myers သူမြန်မာပြည်ကိုလာတဲ့အချိန်မှာသူပြောတယ်အသက်80ကျော်ဖြစ်တဲ့အချိန်မှာကျွန်တော်တဲ့အသက်20မှာစပြီးတော့20ဝန်းကျင်လောက်မှာစပြီးအမှုတော်ဆောင်နေတဲ့နှစ်ပေါင်း50ကျော်ဘုရားသခင်နဲ့အတူရှောက်လန်းခဲ့တယ်။နှစ်ပေါင်း50ကျော်နော်။မို့တော့လုပ်ငန်းထဲမှာသူပြောတဲ့စကားရှိတယ်။မနေ့ကအောင်မြင်မှုဟာဒီနေ့အတွက်အာမခံချက်မဟုတ်ဘူး။မနေ့ကအောင်မြင်စွာခရိယန်တက်တာကိုရှောက်လန်းနိုင်ပေမဲ့ကျွန်တော်ဒီနေ့အချိန်မြွေစံကျင်ဘက်လိန်ကိစ္စအပြင်တော်လကောင်းငွေကြေးကိစ္စအပြင်တော်လကောင်းအခြားကိစ္စအပြင်ကြဆင်းသွားနိုင်တယ်။ဒါကြောင့်ကျွန်တော်ဘာလုပ်လဲဆိုရင်ねမိုးလေနိုင်ပြန်ပြီးတော့အသက်တာကိုနေ့တိုင်း rededication လုပ်တယ်ပြန်ဆက်ကတ်တယ်ချက်တော်ညီကိုမောင်နှမတို့ကျွန်တော်တို့တက်တာထဲမှာတစ်ခါပဲဆက်ကတ်ဖို့မဟုတ်ဘူးနေ့တိုင်းနော်ပြန်ပြီးတော့အသက်တာကို living sacrifice အနေနဲ့အသက်ရှင်တော်ကြီးအနေနဲ့ပူဇော်ဆက်ကတ်ဖို့ဘုရားသခင်အလိုတော်ရှိတယ်ဆက်ကတ်ခြင်းဟာတည်တည်မဖြစ်ရဘူးအချိန်မီးကျွန်တော်တို့ဘာဖြစ်လဲလဲသွားနိုင်တယ်သတိထားပါနော်ဒါကြောင့်ကျွန်တော်အားပေးခြင်းပါတယ်ချက်တော်ညီကိုမောင်နှမတို့ယောသနေ့တိုင်းသွေးဆောင်ခြင်းခံရပေမဲ့ဘာဖြစ်လို့အောင်မြင်တယ်လဲဒါဝိတ်တရက်ထဲနဲ့ဘာဖြစ်လို့ကြာသွားလဲဆရာစမေးကျမ်းစာသင်ရင်းနဲ့ပြောပြတယ်လူဘလူကြီးဖြစ်တဲ့အင်မတန်ကြီးမားတဲ့เนาะတိုက်ရိုက်ခိုက်ရိုက်ခါတဲ့ကျွမ်းကျင်မှုနဲ့အထွေအကျုံများတဲ့ဂေါလိယက်ကိုတွားတိုက်တဲ့အချိန်မှာကိုတော်အတွက်တိုက်တယ်အဲ့တော့အောင်ပွဲရတယ်ဘာသာရှိပါကြတော့ကို့အတွက်ဆိုတော့ရှုံးသွားတယ်အဲ့တော့ကိုတော့အတွက်လားကို့အတွက်လားစဉ်းစားကြည့်အမှုတော်ဆောင်သည့်အခါမှာပဲဖြစ်စေစီးပွားရေးလုပ်ငန်းလုပ်သည့်အခါမှာပဲဖြစ်စေကျွန်တော်တို့ရဲ့နှလုံးသားထဲကဟိုးအဆုံးစုံပေါ့ ultimate goal ပန်းတယ်ရပါဖြစ်ရမှာစေ for him for god for his glory ဘုရားသခင်အတွက်ဘုရားသခင်ရဲ့ဘုန်းတော်အတွက်ဘုရားသခင်နာမတော်အတွက်ဆိုရင်သင်ဟာအစဉ်အမြဲအောင်မြင်ခြင်းရမယ်ဟာလေလုယာကိုယ့်အတွက်ပါလာရင်ကိုကျိုးပါလာရင်တော့ selfish desire လေးတွေကိုယ့်အတွက်ဆိုတဲ့စဉ်းစားတဲ့အတွေးလေးတွေနဲ့လှုပ်ရင်တော့အမှုတော်ဆောင်သည်ဖြစ်စီစီးပွားရေးလုပ်သည်ဖြစ်စီဘယ်မှာပဲဖြစ်ဖြစ်သင်ဧကမုခရှုံးမှာပဲဘယ်တွေမေးစရာမလိုရှုံးကိုရှုံးမယ်အဲ့တော့ကျွန်တော်တို့ကိုရောအတွက်ပဲကျွန်တော်နှလုံးသွင်းပြီးတော့အသက်ရှင်နဲ့အသက်တာဖြစ်ဖို့ဘုရားကောင်းကြီးပေးပါစေ။အဲ့တော့ဒီကျွန်တော်တို့စဉ်းစားနေတဲ့အရာတွေတန်ရှင်းဖို့လိုတယ်။ကြည်နေတဲ့အရာတွေတန်ရှင်းဖို့လိုတယ်။ကျွန်တော်တို့ပြောတဲ့စကားတွေလည်းတန်ရှင်းခြင်းရှိဖို့လိုတယ်။အေဖဲ့အခန်းကြီး5အငယ်34မှာမတော်မလျော်သောညညူးပြက်ပြဲပြက်ရဲသောစကားများကိုပယ်၍တဲ့။ကျေးဇူးတော်ချီးမွမ်းခြင်းစကားကိုသုံးကြလို့
ညင်ညူးသောစကားတခွန်းကိုများသင်တို့နှုတ်ထက်ကမထွက်စေနဲ့တဲ့ကြားနာသောသူတို့၏အကျိုးကိုပြုစုစေခြင်းကတိဆောက်เสียဖို့ကောင်းသောစကားကိုသာသုံးဆောင်ကြလောတဲ့အေဖက်၄29မှာနော်အဲ့တော့ဒီနေ့ကျွန်တော်စဉ်းစားဖို့ရှိတယ်မစင်မချင်းပြောလိုက်တဲ့စကားတခွန်းကတဲ့ရံမီးကိုညှိစေတတ်တယ်တဲ့ညှိတတ်တယ်ရက်ဆက်ကြမ်းကြုတ်တဲ့စကားကဘဝကိုဖျက်ဆီးတတ်တယ်ခါသီးတဲ့စကားကမုံတီးခြင်းကိုပြိုးထောင်ပေးတယ်။ကြမ်းတမ်းတဲ့စကားကပြင်းထန်စွာထိခိုက်နာကျင်စေပြီးတော့မှဘဝကိုအသက်တာကိုတတ်တတ်တယ်။တခါတည်းနော်တချို့လူတွေကျန်းစာမှာပါတယ်။တန်လင်းနဲ့ထိုးတယ်လို့ထိုးလိုက်တယ်။စကားတခွန်းကြောင့်အဲ့ဒီလူတယောက်ပြောခံရတဲ့လူတယောက်ရဲ့နှလုံးသားထဲမှာနာကျင်သွားတယ်။နာကြီးသွားတယ်ခါသီးသွားတယ်။ဒီလူတွေလုံးဝခါရဲမကြည့်ခြင်းဘူးမမြင်ခြင်းဘူးရှောင်သွားမယ်သို့မဟုတ်လဲတပ်ပစ်ခြင်းတယ်အဲ့လောက်ထိဖြစ်သွားတာနော်ရှိပါတယ်ဒါကြောင့်ကျွန်တော်တို့ပြောတဲ့စကားတွေဟာတကယ်ပဲသတိထားရမယ်ကျင်နာသောစကားသည်လမ်းခီးကိုချောမွေ့စေတတ်တယ်ရွှင်လန်းသောစကားတခွန်းသည်အသက်တာကိုပေါ်ပါစေတတ်တယ်နော်အချိန်တန်မှပြောသောစကားသည်ဝင်ကိုပေါ်ပါစေနိုင်တယ်မေတ္တာနဲ့ပြောသည်စကားဟာဝေဒနာကိုကင်းပျောက်စေပြီးတော့ကောင်းချီးမင်္ဂလာဖြစ်စေတယ်နော်ကျွန်တော်တို့တချို့လုပ်ဖို့ဆောင်ဖက်တွေအချင်းချင်းတွေ့တဲ့အခါမှာဟာဆရာကိုတွေ့ရတာအယံဝမ်းသာတယ်ဆိုပြီးတော့ပြောတဲ့ခါမှာကျွန်တော်လည်းပါလေစိတ်ထဲမှာခြေနဲ့တယ်ဟာဆရာမျက်နှာမြင်ရတာကောင်းကင်တမန်ကိုမြင်ရတယ်လို့ပဲဆိုဟာဘာပဲဖြစ်ဖြစ်ဝမ်းသာတယ်နော်ကောင်းကင်တမန်ကချောလားရုပ်ဆူလားတော့မသိဘူးဒါပေမဲ့ပဲလေကောင်းကင်တမန်မျက်နှာကိုမြင်ရတယ်လို့ပဲဆိုရင်ဘာဖြစ်လဲဝမ်းသာတယ်ဒါပေမဲ့ဆရာကိုမြင်ရတာယူရရှကောက်ကိုမြင်ရတယ်လို့ပဲဆိုရင်တော့ဟာထားရိုက်ချင်းပြီနော်ဟမ်ခါရဲအဲ့ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာပြောတဲ့စကားအရေးကြီးတယ်နော်ဘုရားစကားရေးကြည့်တယ်တခါလေတချို့လူတွေဟာဆရာတကယ်ပဲတခါလေဆရာမျက်နှာတောက်ပါပြီးတော့မှခါရဲခါရဲ fresh နော်ခါရဲတကယ်ကိုတခါလေကြည့်လို့ကောင်းတယ်လို့ပြောရင်ကျွန်တော်တခါလေပြန်ပြောတယ် reflection from you ခမရှိရနေရောင်ပြန်နေဟတ်တာပါဆိုဩသူလည်းဝမ်းသာတယ်နော်ဆိုတော့ဘာပဲဖြစ်အဲ့ဒီလိုကောင်းတဲ့စကားတွေကျွန်တော်ပြောဖို့လိုတယ်နော်တယောက်ကိုတယောက်တိဆောက်တဲ့စကားခွန်အားဖြစ်စေတဲ့စကားနော်စိတ်တကြစိတ်ပြည့်စေတဲ့စကားတွေမပြောဘဲနဲ့အနှုတ်လက္ခဏာစကားတွေမပြောဘဲနဲ့ဒီနေ့ဆက်ပြီးကျွန်တော်တို့ရဲ့ပြောတဲ့စကားတန်ရှင်းချင်းရှိဖို့ဘုရားကောင်းကြီးပေးပါစေ။စာလံဆရာတော်ဘလို့ဆူတောင်းလဲဆိုရင်စာလံ119ခုမြောက်စာလံပေါ့နော် sorry 119မဟုတ်ဘူး19ခုမြောက်စာလံအပိုင်ငယ်စနစ်ကနေ14ပါ။မထင်ရှားသောဒုစရိုက်အပြစ်နှင့်အကျွန်ုပ်ကိုကင်းစင်စေ၍ရဲရင်သောဒုစရိုက်ကိုလည်းကိုတော့ကျွန်သည်ကိုတော့ဤကျွန်သည်မပြုရမီအကြောင်းစီးတားတော်မူပါတဲ့။secret sin show us on a load the apin ne kin sin se bu pi lo atin ye pi lo phaya wo ma chao pe ne load the du sai ko le ma lou mi bu yan ne si ta pe ba ko do de no su taw ne no du sai pi di a chinok ko a so me ya ba sin ne tho tho do a phin a chinok di phyao mat chin shi wi chi swa do pin ma chin ne kin lo ba lai mi a chinok pyo do saka ne sain lo a chan si di shi do nai nit tet phwe phit ba si do ဒီဆူတောင်းချက်လို့ကျွန်တော်တို့မနေ့တိုင်းဆူတောင်းဖို့ကောင်းတဲ့ဆူတောင်းချက်ဖြစ်တယ်လို့ကျွန်တော်ကပြောချင်တယ်။တကယ်ဆူတောင်းဖို့ကောင်းတယ်နော်။ရှုပ်ဝတ်တဲ့အဖြစ်တွေမလုံးမိဖို့ဖះကိုမကြောက်ပဲနဲ့ရဲရင်နဲ့ဒုစရိုက်အတင့်ရဲပြီးတော့မလုံးမိဖို့ဘုရားသခင်စီတားပေးပါ။ပြီးတော့ကျွန်တော်တို့ပြောတဲ့စကားစိတ်နှလုံးအချစီကဘုရားရှိခိုးနှစ်သက်ဖွယ်ဖြစ်ဖို့။နောက်ဆာလံဆရာထပ်ပြောရတဲ့တစ်ပိုက်ရှိတယ်။140ခုမြောက်ဆာလံအပိုင်ငယ်သုံးပါ။အိုထာရဘုရားကျွန်တော်ကြီးနှုတ်ရှိမှာကင်းကိုထားတော်မူပါ။ကင်းဆောင်ပါနော်။ကျွန်တော်တို့မြို့ရိုးတွေတော့တကားတွေမှာဆိုရင်ကင်းဆောင်ထားရတယ်ဘယ်အချိန်မှာဖွင့်ရမလဲဘယ်အချိန်ပေးရမလဲဆိုတာသိရမယ်မဟုတ်ရင်ဘာဖြစ်သွားမလဲရန်သူကဝင်ပြီးတော့မြို့ကိုဖျက်ဆီးသွားမယ်လူတွေအားလုံးတပ်ဖြတ်သွားမယ်ပစ္စည်းတွေဥစ္စာတွေယူသွားမယ်နော်အဲ့ဒါကြောင့်ကင်းကိုထားပါတယ်ကျွန်ုပ်ဤနှုတ်ခမ်းတကားကိုစောင့်တော်မူပါဘုရားကိုပါလေဘယ်အချိန်မှာပေးရမလဲဘယ်အချိန်မှာဖွင့်ရမလဲဆိုတော့ဘုရားကိုကလည်းအနံထားတယ်သိအရေးကြီးတယ်နော်ကျွန်တော်တို့တခါကျရင်ပြောတဲ့စကားကိုမပြောပဲမပြောတဲ့စကားကိုပြောမိတဲ့အခါမှာညကြတော့မှအိတ်ခံနေကြပါငါကွာအဲ့နေ့ကအဲ့ဒီအချိန်တော့ဒီမနေ့ကနော်မပြောပဲနေရင်ကောင်းသားပြောမိလို့ပါလေဒီလိုဖြစ်သွားတယ်နောက်တရမဆုံးနောက်မှနောက်တရတယ်နော်အဲ့ဒါကြောင့်ချစ်တော်ကြီးကိုဘုရားတို့ကျွန်တော်တို့အသက်တာထဲမှာနော်တကယ်ပဲဘယ်အချိန်မှာနော်ဘု து ကိုဘလို့စကားနဲ့တိဆောက်စရာဖြစ်ဖို့ပြောမလဲဆိုတာစင်ကြယ်ရမေတ္တာစိတ်နဲ့တမန်တရားကိုဟောပြောရမယ်။တမန်တရားဟောပြောရင်တော့မှမေတ္တာပါမယ်။နော်ကိုပြောမဲ့စကားဟာမှန်သလားမှန်ဘူးလားအရင်ဆုံးစမ်းစစ်ရမယ်။မှန်မှန်တဲ့အရာတခုကျွန်တော်တို့ပြောမိရင်သူများရဲ့အသေးရော
ရှုတ်ချเสียနဲ့เนาะဂုံတိတ်ကထိခိုက်เสียဖြစ်တတ်တယ်ပြီးတော့ပြောတင်လားမပြောတင်လားပြောရတလားမပြောရတလားချင့်ချေရမယ်ပြီးတော့ဒီလိုပြောလိုက်ချင်းပြဘုရားဘုံတင်ရှားမလားမတင်ရှားဘူးလားเนาะသူတစ်ပါးအတွက်အကျိုးတိဆောက်စာဖြစ်မလားမဖြစ်ဘူးလားအချိန်တန်လို့ပြောတာလားအချိန်မတန်သေးဘဲနဲ့ပြောမိမလားအဲ့ဒါစဉ်းစားရမယ်เนาะပြောရင်လည်းဘလို့ပဲပုံနဲ့ဘသူ့ကိုပြောရင်ကောင်းမလဲဆိုတော့စဉ်းစားပြီးပြောရမယ်เนาะယောသကတဲ့သူ့အဖေဒီအဲသူ့အဖေရှိမှအကိုဒီအကြောင်းကိုသွားပြောနေတယ်ရုပ်တဲ့ကြည့်ရင်တော့အတင်းပြောသလိုထင်ရတယ်ဒါပေမဲ့ဆရာဆယ်မဲကစမ်းစာသင်ရင်လည်းသူပြောပြတယ်မဟုတ်ဘူးတဲ့ဖြစ်ရှင်းပေးနိုင်တဲ့အဖေကိုပြောတာလူတကာကိုရှောက်ပြောတာမဟုတ်နော်လူတကာကိုရှောက်ပြောရင်တော့ဒါအတင်းတုတ်တာပဲအတင်းပြောတာပဲတကယ်ဖြစ်ရှင်းပေးနိုင်တဲ့နော်ဝိညာဉ်ရေးကခေါင်းဆောင်နေဖခင်နေမိခင်နေပြောတာဒါတမျိုးနော်ရှောက်ပြီးတော့လူတကာကိုသူများအကြောင်းနော်ပြောရင်တော့အတင်းပြောတာဖြစ်သွားမယ်ဒါသတိထားဖို့လိုတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာနော်တန်ရှင်းစွာအသက်ရှင်ဖို့စဉ်းစားတဲ့အခါမှာနေ့တိုင်းသွေးဆောင်ခြင်းခံရတဲ့နော်နေ့တိုင်းသွေးဆောင်ခြင်းခံရတဲ့ယောသသူဘာပြောလဲသူပြောတဲ့စကားကျွန်တော်သဘောကျတယ်အဲ့ဒီမိမကပေါတိဖာရဲ့မိမကနေ့တိုင်းကျမနဲ့အတူအိပ်ရအောင်လို့သွေးဆောင်တဲ့အခါမှာဒီလောက်ကြီးတဲ့အပြစ်ကြီးကိုလှုပ်ပြီးတော့ဖခင်သခင်ကိုကျွန်တော်ဘယ်လိုလှုပ်ပြင်းမာနိုင်ပါလဲသူများမရောပြင်းမာတော့မယ်တော့မတရားသောမိထုံးပြုတော့မယ်ဆိုတာဒါအင်မတန်ကြီးမားတဲ့အပြစ်ကြီးဖြစ်တယ်ဒီလောက်ကြီးမားတဲ့အပြစ်ကိုလှုပ်ပြီးကျွန်တော်ဘယ်လိုလှုပ်ပြင်းမာနိုင်ပါလဲတဲ့ဆိုပြီးတော့ငင်းပယ်တယ်ဒီမိမနဲ့အတူနေချင်းနော်ရှောင်းနေတင်းရှောင်းနေကျွန်တော်တို့ကဘယ်လိုလဲကျွန်တော်တို့တက်တာထဲမှာတန်ရှင်းစွာအသက်ရှင်ဖို့ဘုရားသခင်ကအလိုရှိရသားနဲ့ကျွန်တော်တို့ဒီဘလို့အသက်ရှင်နေတယ်လေအဲ့ဒီလိုတိတ်ရှောင်တဲ့အတွက်ကြောင့်เนาะနေ့တိုင်းသွေးဆောင်ခြင်းကိုသူအောင်မြင်တဲ့အခါမှာကျွန်တော်အားလုံးသိတယ်ဆရာဒီလက်ခဏခဏပြောတယ်ဘာဖြစ်သွားလဲဒုတိယဘယင်ဖြစ်တယ်ဒုတိယယထာတော်ကိုဖာရောဘယင်ကစီးစီတယ်ပထမတော့เนาะ तू ကအဲ့ဒီလိုငင်းပယ်လိုက်တဲ့အခါမှာအဲ့ဒီမိမကမကြည်နဲ့လို့เนาะခါရဲလေစေပြီးတော့မှသူ့ယောက်ျားပြန်လာတဲ့အခါမှာပြောလိုက်တဲ့အခါယောက်ျားကလည်းစိတ်ဆိုးတယ်ဒေါသထွက်တယ်တဲ့အမျက်ထွက်တယ်တဲ့ကျန်းစာမှာရေးလိုက်ပြီးတော့ထောင်ထဲမှာထည့်ထားလိုက်တယ်တကယ်တော့ယောသထောင်ထဲရောက်တာကသူများမရဘူးမတိန်ချင်းလို့เนาะဖောက်ပြန်လို့မတရားသောမိထုံးလို့မဟုတ်ဘူးမတရားလေစေဆွဆွဲခံရပြီးတော့ထောင်ကျသွားတာဖြစ်တယ်အဲ့တော့ထောင်ကျသွားတိုင်းလေအပြစ်ရှိတယ်လို့တခါလေကြိုက်ချို့လူတွေကထင်တတ်ပေမဲ့ထောင်ကျတိုင်းအပြစ်ရှိတာမဟုတ်ဘူးတခါလေဖြောင်းမှချင်းတရားအတွက်မှန်ကန်စွာအသက်ရှင်ရင်းတယ်လေတခါလေဒီမားတွေကြောက်တွန်းပြီးတော့ထောင်ကျသွားတဲ့လူတွေလည်းရှိတယ်ဒါပေမဲ့အကြောင်းရှိတယ်ဖရာသခင်ကအခွင့်ပြုလိုက်တဲ့အရာကတခါလေကျွန်တော်နားမလည်ဘူးနော်ကျွန်တော်သာယောသနေရာမှာဆိုရင်ဖရာသခင်ကိုစိတ်ဆိုးမိမယ်ကိုယ်တော်ကျွန်တော်တန်တန်ရှင်းရှင်းအသက်ရှင်ရတဲ့နဲ့ဖြောင်းဖြောင်းမတ်မတ်အသက်ရှင်ရတဲ့နဲ့ကိုတော်ကျွန်တော်ကိုဘာဖြစ်လို့ဒီလိုဖြစ်စေရတယ်ထောင်ထဲကျတဲ့အထိကျွန်တော်မဟုတ်တာလို့တာမဟုတ်ဘူးမဟုတ်တာလို့ရင်ကျွန်တော်ခံနိုင်တယ်ခံမယ်အခုဟုတ်တာလို့ရတဲ့နဲ့မှန်တာလို့ရတဲ့ဒီလိုဖြစ်ရတယ်ဆိုတော့မချီမနဲ့ဘုရားသခင်ကိုအပြစ်တင်မိကောင်းတင်မိမယ်ဖြစ်တယ်ဒါပေမဲ့ဘုရားသခင်ကအကြံစီရှိတယ်ထောင်ထဲမှာထောင်မှုရှိမှမျက်နာရစေတယ်ထောင်သားတွေကိုအုပ်ချုပ်နိုင်ဖို့အဲ့ဒီမှာ तू ကတင်ယူရတာပြောမယ်ဆိုရင်လူစိုးတခိုးကြဘိုးတွေကိုဘလို့အချို့ရမလဲဆိုတာတနေ့ကျရင်ဒုတိယဘုရင်ဖြစ်မဲ့သူနော်ခါတဲ့ဘုရားသခင်ကသင်တန်းပေးတာဖြစ်တယ်ပြောကျင်တာပါလဲဆိုလို့ရှိရင်အိမ်အုပ်ကနေထောင်အုပ်ဖြစ်သွားပြီထောင်အုပ်ကနေနောက်ပိုင်းမှာနန်းတော်အုပ်တဲ့မူမတ်ဒီပညာရှိတွေနော်ပညာတတ်လူတန်းစားအုပ်ချုပ်နိုင်ဖို့နောက်နိုင်ငံအုပ်တဲ့တနိုင်ငံလုံးအုပ်ချုပ်ရတယ်ကျွန်တော်စဉ်းစားကြည့်တယ်သူသားအဲ့ဒီမိမပေးတဲ့အခွင့်အရေးကိုယူပြီးတော့ဟာနော်သူကလာပြီးအခွင့်ရေးပေးတာပဲငါစတာမဟုတ်ဘူးနော်ကြာသလားလို့ဆိုပြီးတော့တခါတည်းအိတ်လိုက်လို့ရှိရင်တော့ဒုတိယလင်ဖြစ်သွားမှာဘောဓိပါပထမလင် तू ကဒုတိယလင် तू များလည်းဝိုင်းပြောမှာဟာကြာကူလီပဲဒီကောင်နှာဘူးနော်ဆိုပြီးတော့ပြောမှာနော်ဒါပေမဲ့ခုဘာဖြစ်လဲ तू ညင်းတယ်ဖះအောက်ကြောက်တယ်ဆိုဖះသခင်နေရာတိုင်းမှာရှိတယ်ဆိုတာသိနေတယ်ယုံနေမကောက်ဘူးဖះကြည့်နေတယ်နော်စာလ33မှာလေဘုရားသခင်ကောင်းကင်ဘုရားနေလူသားတွေကိုကြည်တယ်တင့်ကိုလည်းကြည်တယ်ကျွန်ုပ်ကိုလည်းကြည်တယ်ပြီးတော့မှတ်နေတယ်တဲ့ပြီးတော့စင်ကျင်တယ်တဲ့နော်စင်ကျင်နေတယ်အဲ့တော့ဒီမှာပြန်ကြည့်မယ်ဆိုရင်ယောသတ်တတာတကယ်ပဲနော်ဘုရားကိုကြောက်
ဖျားကိုကြောက်ပြီးတော့သူတန်ရှင်းစွာအသက်ရှင်ဖို့ဆုံးဖြတ်တယ်။တန်ရှင်းစွာရှင်ဖို့ဆုံးဖြတ်တယ်။အဲ့တော့ဖျားကဘာလုပ်လဲ။အိမ်အုပ်ကနေဘာဖြစ်သွားလဲ။ထောင်အုပ်ထောင်အုပ်ကနေနန်းတော်အုပ်နန်းတော်အုပ်ကနေနိုင်ငံအုပ်တနိုင်ငံလုံးအုပ်ချုပ်ဖို့အတွက်ဖျားထားလိုက်တယ်ချီးမြှောက်လိုက်တယ်။စုံစမ်းခြင်းတော့ရှိတယ်။နော်အခက်အခဲတွေရှိတယ်။ပြဿနာတွေရှိတယ်။ဒါပေမဲ့သူဒီအောင်နိုင်တဲ့အခါမှာဖျားရဲ့ချီးမြှောက်ခြင်းခံရတယ်။ကျွန်တော်တို့လည်းစုံစမ်းခြင်းတွေရှိပါလိမ့်မယ်။ဒီပုံစံမျိုးမျိုးနဲ့လာလိမ့်မယ်။တခါတလေဟောက်တော်ချင်းသိကဲ့သို့လာရင်ကျွန်တော်တို့ကဟောက်တော်ချင်းသိကဲ့သို့လာရင်ကျွန်တော်တို့ကသတိထားမိတယ်။ဒါပေမဲ့တခါတလေဘလို့ပုံစံနဲ့လာတတ်လဲ။လင်းတော်ကောင်းကင်တမန်ရောင်ဆောင်ပြီးတော့လာတတ်တယ်။အဲ့ဒီခါကျရင်ကျွန်တော်တို့သတိမထားမိရင်တော့ကျွန်တော်တို့အဲ့ထောင်ချောက်တဲ့ကြာသွားနိုင်တယ်။အရေးကြီးတာကလည်းဖျားကိုချောက်ရွံ့တဲ့နှလုံးသားရှိဖို့။နော်။အဲ့တော့ဒီမှာတန်ရှင်းစင်ကြဲတဲ့ခရိယန်တူရဲ့အသက်တာသည်တဲ့သေးငယ်သောအရာလေးများပုံမှာမူတည်တယ်တဲ့ကြီးမြတ်သောတရားဟောချက်အပေါ်မူမတည်ပဲအနှဲငယ်သောစကားလေးများပုံမှာမူတည်ပါတယ်တဲ့ထို့ပြင်တဲ့သေးငယ်တဲ့မကောင်းမှုလေးများမမှန်ကန်မှုလေးများအားနည်းချက်လေးများမိုက်မဲမှုလေးများဇာတိစိတ်အလိုလိုက်မှုလေးများကိုရှောင်ကျဉ်ခြင်းပုံမှာမူတည်တယ်လို့ဆရာကြီးအန်ဒရူးဘိုနာပြောပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့အခုစဉ်းစားရအောင်နော်အဓိကအချက်ကပါလဲဆိုရင်ကျွန်တော်တို့ကဖျားကိုကြောက်ပြီးတော့တန်ရှင်းစွာအသက်ရှင်ဖို့ဖျားကိုကြောက်ပြီးတော့တန်ရှင်းစွာအသက်ရှင်နေတဲ့သူနှစ်ယောက်ကိုကျွန်တော်ပြောခဲ့တယ်အာဗြဟံကနော်ဖျားကိုကြောက်ရွံ့တဲ့သူဖြစ်တယ်ယောသကတန်ရှင်းစွာအသက်ရှင်တယ်အဲ့တော့ကြောက်ရွံ့တဲ့သူဟာဖျားဘာဂရီပေးလဲငါတဲ့ကိုအစင်မြဲကောင်းကြီးပေးမယ်ဒီမှာရှိတဲ့ညီကိုမတော်ရည်အစင်မြဲကောင်းကြီးရဖို့အတွက်ဖျားကိုကြောက်ရွံ့တော်သူဖြစ်ပါလို့တိုက်တွန်းခြင်းနဲ့ပြီးတော့ချီးမြှောက်ခြင်းခံရဖို့နော်ချီးမြှောက်ခြင်းခံရဖို့ဆိုတာဗါလဲဒုတိယဘုရင်နဲ့သူချီးမြှောက်တယ်လေနော်ဖြစ်သွားတယ်ယောသရဲ့အသက်တာဘာဖြစ်လို့လဲတန်ရှင်းစွာအသက်ရှင်တယ်တန်ရှင်းစွာအသက်ရှင်တယ်ဒီနေ့ကျွန်တော်တို့ရဲ့အပြောဆိုအပြုအမူအကြံအစီလှုပ်ဆောင်ချက်တွေတန်ရှင်းခြင်းရှိဖို့ဘုရားကောင်းကြီးပေးပါစေအဲ့ဒါဆိုအချိန်တိုင်းချီးမြှောက်မယ်အဓိကနှစ်ချက်ပဲရှိတယ်နှုတ်ကပတ်တော်ကိုကျွန်တော်နှလုံးသွင်းသတိပြုအသက်ရှင်ရမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဟာတန်ရှင်းစွာအသက်ရှင်နိုင်မယ်။နောက်တစ်ချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အသက်တာထဲမှာနော်ကျွန်တော်တို့ဒီဆုတောင်းရမယ်။ဆုတောင်းရမယ်။သခင်ယေရှုဘာပြောလဲ။မဿဲ26 40 41မှာနော်ကေသရှိမဥယျာဉ်မှာသူသွားဆုတောင်းတဲ့အခါမှာတပည့်တော်တွေကအဲ့နေတယ်။မင်းတို့တနာရီလောက်တောင်ငါနဲ့အတူဆုတောင်းဖို့ရန်မဆောင်နိုင်ဘူးလားတဲ့။မနေနိုင်ဘူးလားစုံစမ်းနောက်ဆက်ခြင်းနဲ့ကင်းလို့မိကြအောင်ဆူတောင်းလဲစောင့်နေကြလို့တဲ့စိတ်ဝိညာဉ်ကစေနာရှိညာတော်လဲကိုမူကအာနေတယ်ကျွန်တော်ယုံကြည်တယ်ဒီမှာရှိတဲ့ညီကိုမတော်ရည်အ ਨੇ ဆုံးတနေ့ကိုမနေ့ကိုနာယူဝဲလောက်ညအောင်နာယူဝဲလောက်ဖြစ်ဖြစ်တနာယီလောက်ဖះနဲ့ခွနကလို့ပေါ့မျက်မှောက်တော်ထဲမှာနေပြီးတော့ဆူတောင်းဆက်ကန်ရင်အလွယ်တကူနဲ့စုံစမ်းခြင်းနဲ့မှာမကြဆင်းသွားပဲနဲ့အောင်မြင်တဲ့အသက်တာနဲ့ရှင်နိုင်မယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကိုကျွန်တော်အမြဲတမ်းဖတ်ရှုပါလေ့လာဆင်ခြင်းနှလုံးသွင်းပါပြီးတော့ဆူတောင်းခြင်းနဲ့ဆက်ကပ်ပြီးအသက်ရှင်မယ်ဆိုရင်ဘုရားသခင်ဒီကျွန်တော်တို့ကိုချီးမြှောက်မှုဖြစ်တယ်။တန်ရှင်းစွာအသက်ရှင်နေမှာဖြစ်တယ်။ဒါကြောင့်ဘုရားသခင်ကိုကြောက်ရွံ့ပြီးတော့တန်ရှင်းခြင်းပါရမီနဲ့ပြည့်စုံတဲ့သူတွေဖြစ်ဖို့ရန်အရောက်တိုင်းပုံမှာဘုရားသခင်ကောင်းချီးပေးပါစေ။ဆူတောင်းကြပါစို့။သက်ရှင်ကောင်းမြတ်တော်မူသောဖာဘုရားသခင်ကိုရောရှင်ကိုယေရှုတင်နေယနေ့ထိတိုင်းသားမျိုးတို့အသက်ရှင်ရသောခွင့်ကျမ်းမာခြင်းကိုရောပေးလို့ယေရှုတင်နေမုတော်မြတ်ထဲမှာလည်းခွဲခန့်မှာသားပြီးတော့ဆုကျေးဇူးမျိုးမျိုးနဲ့တားမိတို့ကိုကောင်းချီးပေးလေပို့ဆောင်နေတော့ကြောင့်ကျေးဇူးတော်ချီးမွမ်းနေလာဟုတ်ကြတဲ့လူကြီးမိဘဆရာဆမညီကိုမောင်မအရောက်တိုင်းနဲ့အွန်လိုင်းကနေပြီးတော့မှဝိပုကိုယ်ကလေးရှိကြတဲ့ညီကိုမောင်မတွေအရောက်တိုင်းရဲ့အသက်တာကိုကိုရောဖျားချီးမှတ်ပါကိုရောကိုအစင်မဲ့ကြောက်ရွံ့တော်သဘောကိုပေးပါကျွန်တော်တို့အရောက်တိုင်းကိုရောကိုအစင်ကြောက်ရွံ့တော်သဘောကိုပေးပါကိုရောရှိတော်မှာလဲကျွန်တော်တို့ဒီတန်ရှင်းစွာနဲ့အသက်ရှင်နိုင်ဖို့ကျွန်တော်တို့ရဲ့ချင့်ကြံပြုမှုသမျှလှုပ်ဆောင်သမျှပြောသမျှစင်စားစင်ကြင်မှုတွေအားလုံးကတန်ရှင်းခြင်းရှိဖို့ရန်ကျွန်တော်တို့ရဲ့ကြည့်တဲ့အရာတွေအားလုံးတန်ရှင်းခြင်းရှိဖို့ကိုရောဖရာကောင်းကြီးပေးပါဆက်လက်ပြီးတော့မှဖရာသခင်အလိုတော်တိုင်းကိုရောကိုကြောက်ရွံ့လက်ကိုရောကိုကြောက်ရွံ့ပြီးတော့ကိုရောစကားကိုနားခံတော်သူများဖြစ်ဖို့နဲ့တန်ရှင်းစွာနဲ့ဖြောင်းမတ်စွာနဲ့အသက်ရှင်နိုင်ဖို့ရန်ကျွန်တော်မအစအရောက်တိုင်းကိုဆက်လက်ကောင်းကြီးပေးလက်ပို့ဆောင်တော်မူပါကျွန်တော်တို့အတွင်းတူကိုတန်ရှင်းသောဝိညာဉ်တော်အပြင်ခွန်အားနဲ့ခိုင်ခန့်မြဲမြံစေပါနာမတော်ဖို့လုံးကပို့ဆောင်တော်မူပါကျေးဇူးတော်ပေါင်းကိုချီးမွမ်းလေအရှင်သခင်ယေရှုဖခင်နာမတော်မြတ်၌အလွန်ယိုသေးစွာဖြင့်ဆက်ကအနံဆုတောင်းကြပါ၏ဖာထာဝရဖခင်အာမင်
ရောက်တိုင်းပေါ်မှာဖျားကောင်းကြီးပေးပါစေ။